ရန်ကုန်တက္ကသိုလ်ကျောင်းသားပွဲတော်2020ကိုဇန်နဝါရီလ23ရက်နေ့14ရက်နေ့မှာ2ရက်ကြာရန်ကုန်တက္ကသိုလ်ဝင်းအတွင်းမှာကျင်းပခဲ့တာဖြစ်ပါတယ်။ကျောင်းသားပွဲတော်ပြုလုပ်ရတာနဲ့ပတ်သက်ပြီးရန်ကုန်တက္ကသိုလ်ကျောင်းသားသမဂ္ဂကပွဲဖြင်းမြောက်ရေးတာဝန်ခံကအခုလိုရှင်းပြခဲ့ပါတယ်။အမေတလင်းနေကြည့်ကြည့်ရှုပဲကျွန်တော်ဒီတိုင်းသားရင်ကျင်းမှုဖြစ်နေမှုနဲ့ကျွန်တော်ဒီတက္ကသိုလ်ကျောင်းသူကျောင်းသားအချင်းချင်းစီလုံးညီမျှမှုရင်းနှီးမှုတွေရပြီးတော့ကျောင်းသားလူမျိုးတွေကိုဒီပွဲတော်ကိုငြိမ်းချမ်းရေးတိုင်းသားရင်ကျင်းမှုတွေကိုမြင့်တင်ဖို့နဲ့တက္ကသိုလ်ကျောင်းသားအချင်းချင်းစီလုံးညီမျှစေဖို့စတဲ့ရည်ရွယ်ချက်တွေနဲ့ပြုလုပ်ခဲ့တာဖြစ်ပါတယ်ဟိုကဒီနေ့ပွဲကတော့ဒီကျောင်းသားပွဲတော့2020ပေါ့နော်ဒီပွဲကိုဟိုးအရင်1958ကနောက်ဆုံးကျင်းပခဲ့ရဖြစ်ပြီးတော့အခုဒီ2020တောင်းမှကျွန်တော်တို့ပြန်ပြီးတော့ပထမအကြိမ်ပြန်လဲကျင်းပနိုင်တာဖြစ်ပါတယ်ဒီပွဲကနေပြီးတော့ရရှိလာမယ့်အကျိုးမြတ်တွေနဲ့ဒီရှမ်းပြည်နယ်မြောက်ပိုင်းကစစ်ရေးဆောင်တွေကလည်းလွှဲလမ်းတော့ပါတယ်ကျောင်းသားပွဲတော်ကိုရန်ကုန်တက္ကသိုလ်စတင်တည်ထောင်တဲ့ကနှစ်နှစ်တစ်ကြိမ်ကျင်းပခဲ့တာဖြစ်ပြီး1958ခုနှစ်ကအကြောင်းမျိုးမျိုးကြောင့်ရပ်နားထားခဲ့တာဖြစ်ပြီးအခု2020ပြည့်နှစ်မှာပထမဆုံးအကြိမ်ပြန်လည်ကျင်းပတာလည်းဖြစ်ပါတယ်ခင်ဗျာ။